ရှင်လက်တရီရဲ့ဖုန်းဆက်ပါရှင်တာလေစကားလေးတင်ချင်တဲ့ဆုံးစီဖို့နေရလေမလေးရှင်တွေလက်ချော်ရင်ဒီလက်ချပြီးတော့ဟောဝဲကိုတတ်သွားဒီမလန်းညနေငါမောနေညနေလုံးလိုက်ပြီးငါဆိုတောင်းရင်မင်းသားဒီလေးလာခဲ့မေမေရဲ့နေရဲ့ပြောင်းလဲခုစိတ်သူကိုသူမောဘာတော့ဝမ်းနေတူပဲမေရဲ့ကငါရဲ့ဘွားပါတဲ့ကပြောချင်စင်ရပြန်ပြီးရဲ့ခေါ်လာခဏတော့ခွေနေမယ်ဒီချိန်ကြီးစဖို့တွေ့ပဲလေနောက်ဆိုခွေမတော့ပါနဲ့ချစ်ရဲ့ဘေးနာမှာပဲစနစ်ရှာလို့ပါနေခွေပြူပါနော်နေလေဒီရဲ့ဖုန်းဆက်ပါရှင်တဲ့လေစကားလေးတင်နေ